ဒီကအေထက်ကျော်မျိုးတူတိုင်းမှာဟိုဘက်ကကပ်ဘလူးတော်စင်လက်မလေးပါအလိုအလိုရတော့ဘူးလို့အဲ့ဘောเออโกนกว่าแล้ววามาต่อเส้นโซ่ซ้าไปบาย่าเรากูก้าวเม็ดแท้ยังวานละบาရပါမှာကောင်းပါတော့တိမ်မော်ပါတယ်လောကချမ်းတယ်တွေ့တယ်တော့တင်းပါတယ်ကောင်းပါတယ်ဝမ်းလက်ပါလက်မလေးကိုစားပြပါဖြစ်တယ်เนาะတော်စင်တော့မှတ်တက်သွားတယ်သူလက်ပါဟုတ်ကဲ့ပါ3လက်ပါတော်စင်တော့စားပဲထပ်ပတ်သွားတယ်เนาะ3လက်ပါ3လက်ပါသတိပါအေထတ်တို့စားပြပါလက်သတိပါဗျပူပူလူကြီးဘယ်အဖွင့်ဝဲသတိလက်ပါကပ်လူရတယ်မြန်တယ်တော့ကောင်းပါတယ်သတိလက်ပါအေထတ်ခွဲပြစ်ခွဲချင်းဝေးသွားပြန်တော့4လက်ဖြစ်သွားပြန်တော့တော်စင်တို့မှတ်တက်သွားပါပြီ4လက်ပါ5လက်ဖြစ်သွားပြန်တော့တော်စင်တို့အမှတ်တက်သွားပြီနော်ဒီနေ့ပွဲမှာတော်စင်ချုပ်တရားတော်တော်အလုပ်လုပ်နေတာတွေ့ရတယ်နော်5လက်ပါကောင်းပါတယ်နော်ไปบาตอมยอดตูโดซ้าไปบาเฮ้เฮ้ไปละบาไปละบาตอซินโดซ้าไปบาLeft five bar. Eight tattoo sabi bar. Left five. Come on, let's look up blue. Let's look up yam yam. Let's look. Let's look up. Vita water. Come on, five left bar.Left fiber. One fiber. Eight at all. Must say, you know, one fiber. ကောင်းပါလေခွဲချင်းတော့ကပ်လူကလည်းထောင်ပြီးတက်လို့ရတယ်လောကဘရော့အလွတ်တော်စင်ကိုခွဲတော့ပြတော့ကောင်းပါလေ 5-1 မှာတော်စင်ကပ်လူတို့ငါးမှတ်အထက်တို့တမှတ်ပါ
快五万吗？快五万吗？要要。One five. One five. It's a door, much time, not two five. Two five. Well, neither of them, not the other.Three five. Now, let me tell you, I'm going to play the Ape Munadu, not really, I'm going to play the Three, five, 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 three, five
တော်စင်တို့ဖိုက်လက်ကနေလောကအမတ်ကိုတောက်လျှောက်ပေးလိုက်တာအိတ်စစ်ဖြစ်သွားပြီနော်ညောင်လေးပင်သားတွေကပြိဿအာမေကူးနဲ့တူနော်စိုးစားပြနေတာဗျအခုတော့စီတော့အိတ်စစ်ပြနော်ဒါစားပြည့်ဖွဲ့ပွဲပဲနောက်တဲ့ရိုးတို့တို့ကကြံသေးတယ်နော်စစ်ပါအဲ့ထက်တို့စားပစ်ပါအဲ့ထက်ချောက်ချောက်ချစ်တို့ပေါ့ပါမယ်နော်တော်စစ်ချေ9စစ်ဖြစ်သွားပြီနော်အဲ့ထက်တို့အမှတ်တက်သွားပြီ9စစ်ပါ9စစ်ပါနိုင်မှာတော်စင်တို့စားပစ်ပါစစ်နိုင်မှာယော7နိုင်မှာကောင်းပါတယ်နော်ကပ်ဘူးဒီတော့လောကတော်တော်ကောင်းပါတယ်7နိုင်မှာတော်စင်တို့မှတ်တက်ပြီနော်Hey, nine, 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 nine,နိုင်ပါရှိပါလေဗျာနိုင်အိတ်ပါကောင်းပါတော့သိမ်းပါအောင်လဲဂျမ်းလွင့်နေဗျာနော်အပေါ်နဲ့စီးရိုက်ဟောရတယ်တော်တော်ကောင်းတယ်ဗျာနိုင်အိတ်ပါနိုင်အိတ်ပါနိုင်ပါ8 9 8 9ပါတော်စင်တို့စားပြပါကဲပေါ်ပြန်စားပြီနော်အိတ်နိုင်ပါနိုင်အိတ်ပါကျော်မျိုးသူတို့စားပြပါနိုင်အိတ်ပါနိုင်ပါတော်စင်တို့စားပြပြန်ပြီနော်ဟေးနိုင်ပါကောင်းပါလေတော်စင်ဖြောက်ရှင်းတလုံးပေါက်သွားပြီနော်ကောင်းပါလေတကယ်တော်ကောင်းလေဗျနိုင်ဩပါတော်စင်ရှုအမြန်ဖြုတ်သွားတော့ကောင်းပါလေနိုင်ဩပါနိုင်ဩပါအေးထက်တို့စားပြပြရနော်နိုင်ဩပါ
ောမိပါတတ်နိုင်မှာတတ်နိုင်မှာကောင်းပါတော့သိမ်းပါရဲ့စစ်တော့ကြည့်ရတယ်ဒီဘက်ကိုလုံးဝထွက်ချလာကြောက်ချရည်တချောင်းလုံးဒီဘက်ထွက်လာကလိမ့်မလေးချောင်းလိုက်တာကောင်းတယ်ဗျမပေါဘူးဒီနေ့လည်းဝေးတယ်အဲ့ဒါကိုလိုက်ကြည့်ပါတော့ကောင်းပါတယ်လက်နိုင်မှာနိုင်လက်ပါတော်စင်လို့စားပြပါနိုင်လက်ပါထတ်တို့စားပြပါနိုင်တက်ပါလိမ့်မလေးတို့စားပြပါလိမ့်မလေးတို့တန်းအောင်နားတောင်းတာနော်ပြောင်းပါလေလို့ပြတာတိတိကျတော့နိုင်လက်တော်စင်တို့စားပြပါထတို့စားပြပါလက်နိုင်ပါလက်နိုင်ပါနိုင်လက်ပါကပ်ဘလူးတို့စားပြပါလက်အောဖြစ်သွားပြီနော်ကပ်ဘလူးတော့မှတ်တက်သွားပြီဗျအမှတ်ကတူသွားပြီဗျတော်တော်စိတ်ဝင်စားကြကောင်းပါဒီမှတ်တရနော်လက်အောအမှတ်တူသွားပြီဗျနော်လက်အောပါလက်အောပါသိမ်းမောင်တို့စားပြပါလက်အောပါလက်အောပါကောင်းပါတော့သိမ်းပါရဲ့တစ်ရှင်းနေရတယ်လုံးဝလာအောပါလာအောပါကောင်းပါနော်ကပ်ဘလူးဒီလုံးကတော့လုံးဝရမ်းမြန်ပါရဲ့ဗျာနော်လက်အောမှာတက်နေရနော်ညောင်လေးပဲလက်မတက်ဘူးတက်ပြီးလို့မှတ်မတက်သေးဖြစ်နေနော်လက်အောဆယ်မတူပါလက
ော့ဖရော့တလုံးပြီးပါနော်ဝမ်လက်ဖြစ်ပါနော်ကောင်းပါနော်ဖိမောက်တို့ကောင်းပါလားဝမ်လက်ပါအဲ့ထက်တော့အမှတ်တက်ပြီနော်လက်ဝမ်ပါတော်စင်တို့စားပြပါလက်ဝမ်ပါone lap bar จอมโยตูโลสตาร์ทไปบาละวันมาเอมาเลยซาบิจังโดอ่ะเตว่ะเปียเนาะวันละบาเอแท้โดซาบิบาဝမ်းပါကောင်းပါတယ်နော်စော်စင်လို့ကပ်ပြီးလို့စဲပြန်တော့ပါကောင်းပါတယ်လက်ဝမ်းပါအဲ့ဒါငါတော့မယ်နော်လက်ဝမ်းပါဝမ်းအောပါစော်စင်လို့မှတ်တက်ပြီနော်ဘုရားတမတ်တူပါเลเวอร์โอเวอร์เลเวอร์โอเวอร์ด้วยเลเวอร์มาคับลูโรมัดตัดไว้เนาะด้วยเลเวอร์มาก้องมาเนาะด้วยเลเวอร์มาด้วยเลเวอร์มาใช่ป่ะอุ๊ยเอาไลฟ์ไม่ล้วยไหนอาเปียเนี่ยป่ะเนี่ยครับผมครับเนี่ยเนี่ยแล้วไม่ใช่เหรอไลฟ์กูได้ไม่เตยได้ล่ะเดี๋ยวต้องชื่อเดี๋ยวเดี๋ยวมาต่อเซนโนซาบิครับเลบันต้วยบาเลบันต้วยบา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 ต้วยတွဲဩပါပေါ်စင်တို့စားပြပါသမဲစားလက်မှတ်ကိုတော့ဘယ်တည်းဆက်ရမလဲမသိဘူးလေတော့စိတ်ဝင်စားတယ်ကောင်းတွဲဩပါနောက်ပွဲရှိတယ်နော်ကဲပွဲပြန်စားပြီနော်တွဲဩပါပေါ်စင်စားပြပါတွဲဩပါတွဲဩပါကပ်ဘလူးလို့စားပြပါတွဲဩပါလိမ့်မလေးလို့စားပြပါဟုတ်ကဲ့ရေခုံတယ်ပဲပွဲဟုတ်တယ်ဟုတ်တယ်ဗျာစားပြယူထိုးကျန်တာတွဲတွဲဩပါကောင်းပါနော်
ော့တိမ်မောင်ရဲ့ကျန်အားဟောအားပြည့်ရှင်နဲ့လုံးဝအားပါတယ်တော့ကောင်းပါလားအမိအမြကျန်တယ်တွဲဩပါဝဲဩပါကပ်လူကလည်းတော်တော်ကောင်းတယ်ဗျာနော်ဒီနေ့မှာတော့လောကအမှားရဲနဲ့သားနဲ့ကစားနေရတွေ့ရနော်တော်တော်ကောင်းတယ်ဗျာနော်ကပ်လူဒီနေ့သိကြတယ်ဗျဝဲဩပါဝဲဩပါသိမ့်မောင်တို့စားပစ်ပါညောင်လေးပဲပါဗျာကပ်ဘလူးဖြစ်ခြင်းဝဲပါရင်နော်ဟောက်တူဖြစ်တိုင်းနော်အင်းထက်တို့သမင်းစားလက်မကိုတော့စရပါရန်နော်ဟောက်တူပါဟောက်တူပါเอทาโดสาเนบาฮอกตูบาเฮ้ยูฮอกบาตูฮอกบาตอเซนโดสาเนบาตูฮอกบาตูฮอกบาလက်အောင်ပြန်ဆင်းပါရင်တော့တော်စင်တို့အမှတ်တက်ပါရင်နော်လက်အောင်ပြန်ဆင်းပါပါဘီတော်စင်တို့ပေါင်းနေပေါင်းနေအမှတ်တက်ပါရင်နော်လက်အောင်ပြန်ဆင်းပါပါဘီကိုယ်ရက်လက်တွေလောကတော်တော်စိတ်ဝင်စားဖို့ကောင်းပါရဲ့နော်လက်အောင်ပြန်ဆင်းပါရရကဲတော်စင်တို့စားပစ်ပါပွဲပြန်စပြီနော်လက်ဩပါဝမ်းလက်ပါတော်စင်တို့အမှတ်ကြပြီဗျာနော်ဝမ်းလက်ပါလက်ဝမ်းမှာအထက်တို့စားပစ်ပါလက်ဝမ်းမှာကောင်းပါလေတော်စင်အဝေးရတော့တော့ဟောအားဆက်ပြီးပါတော်တော်ကောင်းပါလေနော်တော်တော်အကျိုးရှိတယ်နော်တော်စင်တို့ဘက်ကတော့လေဗန်လက်ပါတော်စင်တို့စားပစ်ပါနော်တော်စင်ရဲ့ကျူစာအထုတ်မှုတော့လောကအတိပန့်ပိတ်ကိုတိမပြူရမှာပဲတော်တော်ကောင်းပါလေတူလက်ပါကပ်လူတို့မှတ်ချက်ပြီနော်တူလက်ပါတူလက်ပါဟုတ်လက်ပါတော်စင်တို့မှတ်ချက်ဝိုင်းပြန်နော်တော်စင်ကတော့စားပြီးအမှတ်ရှာတာတော်တယ်လို့ပဲပြောမှာပဲနော်ဇက်တိုက်ကိုအမှတ်ကိုတော်စင်နဲ့ตาเป็นแล้วอ่ําตัดล่ะตุ่ยอ่ะเนาะอะดาเมเมลาลาเลยหอบละผิดไปเนาะตอเซนโนตุ่ยตาต้องไม่อยู่ต้องไม่อยู่73บัดเอทัดโต10บัดบาเอ้ยอยู่อ่ะ
ောင်လေးကလက်လက်ရှင်းရှင်းတော့လုံးလုံးအေးထက်တို့ဆယ်မှတ်တော်စင်တို့ဆက်သုံးမှတ်ပါဝမ်ဟုတ်ပါအေးထက်တို့အမှတ်တက်ပြီနော်ဝမ်ဟုတ်ပါရောင်လေးပဲ17မှတ်ရောင်ကုန်23မှတ်ပါ11ဟုတ်ပဘရော့တလုံးထပ်ပြီးပါပြီနော်ကပ်ဘလူးကိုတွဲဟုတ်ဖြစ်သွားပြီပြတော့အမတ်ကထပ်လိုက်လာပြန်ပြတော့တွဲဟုတ်ပါညောင်လေးပင်12မှတ်ရန်ကုန်23မှတ်ပါနော်အမတ်ကတော့ညီကိုတွေပဲနော်အခြေစင်နောက်ဆက်ဖြစ်လာတယ်ဟယ်လိုကောင်းပါလေဒိဗတ်လေးရဲ့လောဘဒူးစကေးရကြောက်စရာကောင်းပါလေဗျာနော်နောက်ဆုံးတော့လောဘအရှင်းလေးကိုဖြုတ်ချသွားဗျာတော်တော်ကောင်းပါလေနော်ဒီလောဘဒိဗတ်လေးကိုအတိမတ်ပြုပါမယ်ဗျာတော်တော်ကောင်းလို့ရဗျာနော်သုံးယောက်လုံးကြောင်ကြည့်နေရဗျာနော်ကောင်းပါလေဟုတ်သူပါတော်တော်ကောင်းပါလေဒိဗတ်လေးနော်ဟုတ်သူပါเอทัดโดซ้าไปบาดูลงอะไรลงอ่ะไม่ตัดตินเลยลูกเทนลงอ่ะไม่ตัดอูป่ะเนาะกลับไปลูกเหล่าเล็บเป็น17มัดจังกง13มัดไม่ห่มป่ะมั้ยเฮ้ยเอทัดชดโลป่าวว่ะยาห่มอ้อบาห่มอ้อผิดไปเปียดูว่าแล้วเปียไม่ซึนเนาะเปียซึนได้พี่เนาะရောင်လေးပဲ73မှတ်ရန်ကုန်73မှတ်ဟုတ်အော်ပါတော်စင်တို့စားပစ်ပဟုတ်ပါတော်စင်တို့ဒိန်းကြမတ်ကိုရပါရင်เนาะ point ဟုတ်ပါ point ဟုတ်ပါ point ဟုတ်ပါဟုတ် point ပါ your limit စားပစ်ပါဟုတ် point ပါနော်ညောင်လေး point off ဖြစ်သွားပြီနော်
14မှတ်ရန်ကုန်14မှတ fighter ပွဲထုတ်ပြီးတော့နာမည် on เนี่ยတွေ့ရတယ်เนาะသိမ်းမောက်သိမ်းမောက်ဆိုရသိမ်းမောက်လည်းကောင်းပါတယ်เนาะညောင်လေးပဲစားပစ်ပါ point over ရန်ကုန်စားပစ်ပါအမှတ်ကတော့လုံးဝရင်ခုန်အတိပဲဗျာနော်14မှတ်14မှတ်ပါပေါ်စင်းတို့စားပစ်ပါ point over ရောင်းပဲရောင်းFortiva